မင်္ဂလာပါကျွန်တော်အခု upgrade tip number 24ကိုဖတ်ပြမှာဖြစ်ပါတယ်เนาะအဲ့တော့သူရဲ့ခေါင်းစဉ်လေးကဘာလဲကျွန်တော်တို့ဒီ how to reduce the upgrade effort on bidding ပေါ့နော် bidding တွေပေါ်မှာကျွန်တော်တို့ဒီမြင်ကလေးရဲ့ effort တွေကိုဘယ်လိုမျိုးချော့ချလို့ရမလဲဆိုတဲ့အကြောင်းကိုသူက discuss လုပ်သွားမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့လိုက်ပြီးတော့ဖတ်ကြည့်အောင်เนาะအဲ့တော့ကျွန်တော်တို့သူကစဖတ်ကြည့်မယ်သူက conventional assessment design attempts တွေက to make biddings that do not collapse under strong upgrade shaking ပေါ့နော် but may sustain damage to non-social element ပေါ့နော်အဲ့တော့ကျွန်တော်တို့ကမြင်ကလေးလောက်တဲ့အခါမှာအနေနဲ့အများတော့ဒီ damage ဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ in some structure တဲ့ hospital တို့ဘာလို့ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ fire station တို့ hospital တို့အဲ့လိုမျိုးအဆောက်အဦတွေကတော့တဲ့need to remain functional ပေါ့နော်မြင်ကလေးလောက်ပြီးတဲ့အခါမှာဒီကောင်တွေကအသုံးပြုလို့ရတဲ့ပါတယ်တဲ့ဘာကြောင့်လဲဆိုကျွန်တော်တို့အကွေ့တစ်ခုလောက်ခဲ့ပြီဆိုသူ့ရဲ့နောက်မှာ side effect တွေရှိရပေါ့နော်လိုမျိုးဒီအပျက်စီးတွေကြောင့်ထိခိုက်ဒဏ်ရာရတဲ့လူတွေနောက်fire station ဆိုရင်ဒီ fire station ကနေပြီးတော့ကယ်ဆယ်ရေးလာမှာဗျအဲ့ fire station ကနေပြီးကယ်ဆယ်ရေးလာတဲ့နေရာမှာကျွန်တော်တို့ကဒီ fire station ကိုယ်တိုင်ကပြိုလဲနေလို့မရဘူးပေါ့နော်သူကလုံးဝ importance factor မြင့်တဲ့အစာအုပ်ထဲမှာပါတယ်နောက် hospital ဆိုလို့ကျွန်တော်တို့ကဒီထိခိုက်တဲ့လူတွေကိုစေကူတာဖို့အတွက်ဆိုရင် hospital တွေကလုံးဝဒီငလင်လောက်ခဲ့တဲ့သူကလုံးဝအကောင်းတိုင်းပကတိအတိုင်းရှိနေရပါမယ်တဲ့အဲ့တော့ကျွန်တော်ဒီ special techniques are required to design building ပေါ့နော်အဲ့လိုမျိုးဒီ importance factor မြင့်တဲ့ကောင်တွေ design လုပ်ဖို့ဆိုရင် special techniques တွေလိုအပ်လာပါတယ်တဲ့အဲ့လိုမျိုး special technique လိုရတဲ့အတွက်သူတို့ကလည်း cost more than normal building ပေါ့နော်တခြား normal အဆောက်အဦတွေတည်းသူတို့ပို့ပြီးတော့ကုန်ကျစရိတ်ပို့ပြီးတော့များပါတယ်တဲ့အဲ့တော့ကျွန်တော်တို့ဒီ method နှစ်ခုရှိတယ် technology နှစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ base isolation device တွေသုံးတာနဲ့နောက်တစ်ခုက seismic damper သုံးတာနဲ့နှစ်ခုပေါ့နော်အဲ့တော့ base isolation device ကဘာလဲဆိုကျွန်တော်တို့ကဒီ idea beyond base isolation ဆိုတာကတဲ့is to detach the isolate ပေါ့နော်အဲ့တော့ bidding ကို from the ground in such a way that the earthquake motions are not transmitted up through the bidding အဲ့တော့ပြောချင်တာကျွန်တော်တို့ကဒီငလင်မြေကြီးရလာတဲ့ငလင် earthquake shake earthquake motion တွေကိုတဲ့ bidding ကနေ bidding စီကို transmit မရအောင် bidding ကိုခွဲခြားပလိုက်တာကိုကျွန်တော်တို့ဒီ base isolation လို့ခေါ်လို့ရတယ်ဥပမာကျွန်တော်ဒီလိုပေါ့နော်ဒီအောက်မှာဒီလိုမျိုး roller တွေရှိနေတဲ့အခါမျိုးပေါ့နော်အဲ့ဒါဒီအကြောင်းကိုနောက်မှအသေးစိတ်ထပ်ပြီးတော့ discuss လုပ်သွားမယ်နော်နောက်တစ်ခု base isolation နဲ့နောက်တစ်ခုက seismic damper ပေါ့နော်အဲ့ seismic damper ကဘာလဲဆိုကျွန်တော်တို့ special device ဖြစ်ပါတယ်တဲ့ to absorb the energy provided by the ground motion ပေါ့နော်အဲ့တော့အဆောက်အဦစီကို ground motion ကြောင့်ပြက်လာတဲ့ energy ကို absorb လုပ်ဖို့ရအတွက် bidding မှာထည့်ထားတဲ့ဟာတွေကျွန်တော်တို့က seismic damper လို့ခေါ်ပါတယ်တဲ့အဲ့တော့ much like the wave shock absorber နော်ကျွန်တော်ဒီ ဆိုင်ကယ်ဒီမှာshort bar ဆိုတာရှိတယ်ကျွန်တော်တို့ short bar လို့ခေါ်တာပေါ့နော်အဲ့ဒီ short bar တွေဆိုရင်သူကဒီဆိုင်ကယ်ရုတ်တရက်ဒီဝုန်းဖြစ်သွားဒီလိုမြင်တဲ့အခါမှာလှုပ်တဲ့အခါမှာသူကဒီ short bar ကအပေါ်မှာထိုင်နေတဲ့လူကိုတတဖြစ်စေဖို့အတွက်သူက energy ကို absorb လုပ်သွားတာပေါ့နော်အဲ့လိုသဘောပါပဲတဲ့နောက်တစ်ခု base isolation ပေါ့နော်အဲ့တော့ base isolation ဆိုတာကresting or frictionless roller တဲ့ဒါက example ပါနော်တကယ်ကျွန်တော်တို့ကအစာအုပ်ကြီးကိုသွားပြီးဒီလိုမျိုး roller ပေါ်မှာသွားဆောက်လို့မရဘူးနော်ဒါက example တစ်ခုပဲနော် example bidding resting on frictionless roller ပေါ်မှာရှိနေတဲ့အစာအုပ်တွေနဲ့ကျွန်တော်တို့ဥပမာထားပြီးတော့ရှင်းပြလို့ရပါတယ်တဲ့အဲ့တော့ when the ground shape ပေါ့နော်ငလင်မြေကြီးကလှုပ်တဲ့အခါမှာ the roller freely roller တွေက roll ဖြစ်တယ်ဒါပေမဲ့သူ့ပေါ်မှာရှိတဲ့ bidding ကလှုပ်ရှားမှမဟုတ်ပါဘူးတဲ့အဲ့အတွက်ကျွန်တော်တို့က that's ထို့ကြောင့် no force is transferred to the bidding ပေါ့နော် due to shaking မြင်ကလေးနှုတ်တဲ့ကြောင့်ကျွန်တော်တို့ကဒီ bidding စီကိုဘာ force မှ transfer မဖြစ်ပါဘူးတဲ့ transfer ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီအစာအုပ်ကြီးရာဆိုရင်ငလင်ရဲ့ effort ကိုမခံစားရဘူးပေါ့နော်နောက်ကျွန်တော်တို့ကဒီ flexible path ဆိုတဲ့အခေါ်အဝေါ်လေးတစ်ခုပေါ့နော် flexible path ဆိုကျွန်တော်တို့ဒီဘက်မှာကြည့်လို့ရတယ်ဒါလေးပေါ့ flexible path လေး bidding on flexible path connected to building and foundation ပေါ့နော်အဲ့ flexible path ကိုသုံးတဲ့အခါမှာတဲ့အဲ့လိုပဲအပေါ်အတိုင်းမှာကျွန်တော်တို့က forces တွေကဒီလုံးဝကြီးမရှိတာမဟုတ်ဒါပေမဲ့ a few times smaller ဖြစ်သွားတယ်ပေါ့နော်အရင်သေးပြီးတော့ငယ်သွားအရင်သေးငယ်သွားတယ် force ပမာဏပေါ့နော် by the building put directly on the ground namely a fixed base building ပေါ့နော်အဲ့တော့ဒီ
အောက်ရှည်မှာ face လုပ်ပြီးစောက်တဲ့အစာအုပ်ထက် flexible ပတ်ပေါ်မှာစောက်ချတဲ့အစာအုပ်ကဒီ aqua force ကိုသူကအရန်ငယ်ပြီးတော့ခံစားရမှာဖြစ်ပါတယ်တဲ့အဲ့တော့ကျွန်တော်တို့ဒီ flexible ပတ်တွေဘာလို့ခေါ်လဲဆိုရင် base isolator လို့ခေါ်တယ်အဲ့တော့ဒီ main feature of base isolation ဆိုတာကြတော့သူတို့ကဒီအစာအုပ်မှာ flexibility တစ်ခုရတော့အောင်လုပ်လိုက်တဲ့သဘောပါပဲတဲ့အဲ့တော့ကျွန်တော်တို့ဒီ like large rubber band အကြီးကြီးတွေသုံးပြီးတော့ flexible band အဖြစ်သုံးလို့ရတယ်အဲ့တော့ a careful study is required to identify the most suitable type of device ပေါ့နော်အဲ့တော့ building တစ်ခုချင်းစီအတွက်ကျွန်တော်တို့ကဘယ်လိုမျိုး device ကသုံးဖို့အသင့်တော်လဲဆိုတာကိုကျွန်တော်တို့ဒီကိတည်ချာ identify လုပ်ဖို့လိုအပ်ပါလိမ့်မယ်တဲ့ Also base isolation is not suitable for all building အဲ့တော့အစာအုပ်တိုင်းအတွက်လည်းဒီ base isolation method ကမသင့်တော်ပါဘူးတဲ့အဲ့ဘယ်လိုမျိုးခါမှလဲဆိုရင်သူက low to medium rise building တွေပုံမှာပဲသင့်တော်ပါနောက်တစ်ခုက hard soil and ဒီပေါ်တော့အောက်မှာကျွန်တော်တို့ hard soil ရှိမှသာဒီလိုမျိုး base isolation method ကအသုံးပြုဖို့သင့်တော်ပါတယ်တဲ့ hard rise building ဒါမှမဟုတ် soft soil ပေါ်မှာရှိနေတဲ့ building ဆိုရင်ဒီ method ကိုမသုံးသင့်ပါဘူးတဲ့ကျွန်တော်တို့ဥပမာကြည့်အောင်ဒီမှာဆိုရင်အဲ့တော့ဒီမှာဆိုရင်ဒါကဒီမြေကြီးရထွက်လာတဲ့ဒီ foundation ပေါ်ကရှိလာတဲ့ short corner အဲ့ short corner ပေါ်မှာကျွန်တော်တို့ကဒီ base isolator လို့ခေါ်တဲ့ဒါ rubber pad လေးတွေရှိတယ်နော်ဒါကကျွန်တော်တို့က flexible pad လို့ခေါ်တယ်ဒီလိုမျိုး concept ပေါ့နော်အဲ့ကျွန်တော်တို့ဒီ seismic isolation ကတဲ့1980ခုနှစ်လောက်ကတည်းကစပြီးတော့အသုံးပြုလာခဲ့ပါတယ်တဲ့အများဆုံးသုံးတာကအီတလီတို့ဂျပန်တို့နယူးဇီလန် USA တို့မှာသုံးပါတယ်တဲ့နောက်ဒီ base isolation နောက်တစ်ခုအသုံးပြုတဲ့ဟာက retrofitting important building ပေါ့နော်important hospital တို့နောက်ကျွန်တော် historic building တွေကို retrofit လုပ်တဲ့နေရာမှာလည်းဒီ method ကအသုံးဝင်ပါတယ်တဲ့over 1000 building မှာနော်ကဘာတဝန်းလုံးမှာအစာအုပ်1000ကျော်လောက်ကဒီ seismic base isolation method နဲ့ဆောက်လုပ်ခဲ့ပြီးပါပြီတဲ့ဒါတော့ကျွန်တော်တို့ကဒီ rubber base isolator သုံးပြီးတော့ဆောက်ထားတဲ့ပုံစံလေးဖြစ်ပါတယ်နော်ဒီပုံလေးမှာနောက်ကျွန်တော်တို့ကဒီ method နှစ်ခုရှိတယ် base isolation နဲ့နောက်တစ်ခုကဒီမှာ seismic damper ပေါ့နော် damper ပါလဲဆိုကျွန်တော်တို့ကြည့်ရအောင်damper က by installing seismic damper တဲ့ in place of structural element နေရာမှာ such as diagonal bridge ပေါ့နော်အဲကျွန်တော်တို့ဒီ diagonal bridge တွေမြင်ဖို့လိမ့်မယ်အဲ့ဒီ bridge နေရာမှာသူက damper ကိုအစားထိုးသုံးလိုက်တယ်ပေါ့နော်အဲ့ဒီ damper တွေကတဲ့ hydraulic shock absorber ကားတွေမှာရှိတဲ့ဒီ hydraulic absorber လို့မျိုးသူတို့ကအလုပ်လုပ်ပါတယ်တဲ့တကယ်တော့ကျွန်တော်တို့ damper ကလည်း energy ကို absorb လုပ်တဲ့ device တစ်ခုပဲပေါ့နော်အဲ့ damper တွေကို1960လောက်ခုနှစ်ကတည်းကစပြီးတော့သုံးပြုခဲ့ကြပါတယ်တဲ့အဲ့ပထမဆုံးစောက်သုံးတာသူကိုဒီ wind effect တွေကနေပြီးတော့ဒီ against လုပ်ဖို့အတွက် damper တွေကိုစပြီးတော့သုံးတာဖြစ်ပါတယ်တဲ့အဲ့ damper ဘယ်နှမျိုးရှိလဲဆိုကျွန်တော်တို့ damper 3မျိုးရှိတယ်ဒီမှာနံပါတ်1က viscous damper ပေါ့နော် viscous damper ဆိုတာကဒီလိုမျိုးပေါ့နော် viscous fluid ရှိတယ် fluid နဲ့ piston လေးနဲ့သူက damping လုပ်တဲ့ကောင်လေးပေါ့နော်ကျွန်တော်တို့အစာအုပ်တွေမှာကြည့်အောင်ဒါ viscous damper ဆိုတာကဒီလိုမျိုးဟာတွေဖြစ်ပါတယ်နော်ဒီဟာလေး viscous damper လို့ခေါ်တယ်ဒါလည်း viscous damper ဒီမှာလည်း viscous damper ဒီလိုပုံစံလေးပေါ့နော်အဲ့နောက်တစ်ခုက viscous damper ပြီးသွားရင် friction damper ပေါ့နော် friction damper ဆိုတာကဒီလိုမျိုးလေးပုံမှာဆိုရင်ဒီဟာလေး steel plate တွေနော်ဒီလိုမျိုးဒီမှာကျွန်တော်တို့ကဒီမှာဒီဘိုးတစ်ခုရှိရပေါ့နော်အဲ့ဘိုးနဲ့ဒီကောင်နဲ့ကြာမှာ friction force တွေဒီဝင်လာတဲ့ force တွေက friction ဖြစ်ပြောင်းပြီးတော့ဒီ resist လုပ်တာဖြစ်ပါတယ်နော်ကြည့်အောင်ကျွန်တော်တို့ friction damper ကဘာလဲကျွန်တော်ဒီမှာဆိုလဲဒါ friction damper ပဲဒီမှာဆိုလဲ friction damper ဒီမှာ friction damper ဒါကို cassette plate နဲ့ဆက်ထားတဲ့ကောင်လေး friction damper လေးဒါကျွန်တော်တို့ friction damper ဖြစ်ပါတယ်နောက်တစ်ခုက yielding damper တဲ့ဒီ metallic component ပေါ့နော်ဒီရေပေါ့နော်ရေဖြစ်တဲ့ metallic component တွေကနေပြီးတော့မှ energy ကို absorb လုပ်တာကို yielding damper လို့ခေါ်တယ်အဲ့ဒီလိုမျိုးပေါ့နော်ကျွန်တော်တို့သွားပြီးတော့သူကအစာအုပ်တွေမှာဘယ်လိုသုံးလဲဆိုရင်ဒီလိုမျိုးနေရာမှာတွေ့နိုင်တယ်တဲ့
ရည်ချင်းတံပါကဒီမှာနော်ဒီလိုမျိုးနေရာတွေမှာဒါစတီး material ပေါ့နော်ဒါရည်ချင်းတံပါဖြစ်သုံးတဲ့ပုံလေးဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဓမ္မာအကြောင်းကဒီမှာတင်ဆုံးသွားပြီဖြစ်ပါတယ်နော်ဒါကျွန်တော်တို့ upgrade tip number 24ပေါ့နော်ဒီအဓိကအဖြစ်ကျွန်တော်ဒီ method နှစ်ခုအကြောင်းပြောသွားတယ် page isolation method နဲ့ submit ဓမ္မာအကြောင်းနှစ်ခု discuss လုပ်သွားတာဖြစ်ပါတယ်နော်